စီဆိုင်ရှေ့မှာတညလုံးထိုင်ဆောင်နေတာညကမအောင်နိုင်တော့လို့စီဘူးတဲ့သေးပေါက်ချလိုက်တာအဲ့ဒါကိုတခိုးကစီဘူးထင်ပြီးခိုးသွားပြီထင်တယ် ညာကရေစာလို့အိတ်နေတဲ့အဖွားကြီးစီကရေဘူးခိုးပြီးတောက်လိုက်တာဩအနံ့လေးကမှုှေးပြီးတောက်လို့ကောင်းတယ်ဘယ်စက်ယုံကထုတ်တဲ့ရေဘူးလည်းမသိဘူးဒီဘူးတွေကရေတောက်ပြီးတဲ့ကတခြားရေတောက်ရင်မဝတော့ဘူးကွာဟိုအဖွားကြီးကိုရေဘူးဘယ်နာကဝယ်လဲတလားမေးလိုက်အောင်မယ်အဖွားကြီးနင်တောက်တဲ့ရေဘူးဘယ်နာကဝယ်တာလဲ ဒီလန်းထိတ်ကဒေါ်တုတ်ဆိုင်ကဝယ်ခဲ့တာ ဒေါ်တုတ်ဆိုင်ကရေကလည်းအဖွားကြီးစီကခိုးပြီးတောက်ခဲ့တဲ့ရေလောက်မကောင်းဘူးအဖွားကြီးစီပြန်သွားမေးလိုက်အောင်မယ်ဒေါ်တုတ်ဆိုင်ကရေကတောက်လို့မကောင်းဘူးနင်ရဲ့ရေဘူးရောင်းပေးပါလား ဒီမှာအဖိုးကြီးရေဘူးလည်းမရှိဘူးရှိတဲ့သေးဘူးလည်းတခိုးကခိုးသွားပါ ဟာ ရှင်းလက်ထဲကဘူးကညကပျောက်သွားတဲ့သေးဘူးနဲ့တူတယ်ရှင်ကသေးဘူးခိုးတဲ့တခိုးလား ငါရုပ်ကိုကြည့်သေးဘူးခိုးတဲ့ရုပ်လားငါခိုးခဲ့တဲ့ဘူးကသေးဘူးဟုတ်လားဒါဆိုငါကသေးကြိုက်တဲ့ကောင်ပေါ့ငါဘွားတော့သွားပါပြီကွာ